Tiffany online class ka ni pi lo ju su ba ye no di ni ma lo sia ma ga kanji twe lo a pai 10 o select pi lo lila ja ma phit par de di ni lila twa me kanji le ya lo di kanji le ba myin bu me lo lo tin ne bo no sia ma ro be ya ni la ya le so la pong ga ni pi lo sin tat la de te let so re kanji le phit par de la kanji le ya sia ma ro kanji go a lwe lai ma ji ya a A pine shima, then hare, candy leap your body. A yo die a sepon or de la candy ga. Below Zagaloni, ne, duevido, donale, la candy ne, duevi, donne, Zagaloni go, siamane to do, lila gia. But a mouse on candy lega, de, lesso de candy lego, deepaga, shina, pisi so de candy ne, palmava. A yo, lesso de candy ye. ပစ္စည်းဆိုတဲ့ခန်းကြီးရဲ့ဒီခန်းကြီးနှစ်ခုကိုပေါင်းလိုက်မယ်ဆိုရင်တော့တဲကြီးနာမြက်လက်ပစ္စည်းအသုံးပြုပြီးတော့မြက်လက်ပြရဲဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒီအတွက်ကြောင့်လက်ခန်းကြီးလေးနဲ့ပစ္စည်းခန်းကြီးလေးနဲ့ပေါင်းလိုက်ရင်တော့တဲကြီးနာမြက်လက်ဆိုတဲ့ခန်းကြီးကိုရရှိမှာဖြစ်ပါတယ်အဲ့တော့ဆရာမကြောင်းသားတွေကလက်နဲ့ရှင်းနာ ပစ္စည်းနဲ့ပေါင်းလိုက်ရင်တော့တဲကြီးနာမြက်လက်ပညာဆိုတဲ့ခန်းကြီးတစ်လုံးလေးကိုလေ့လာကြရအောင်အဲ့တော့ဆရာမနဲ့အတူတူပေါ့နော်ခန်းကြီးတစ်လုံးစီရဲ့ဆွဲချက်လေးတွေကိုလေ့လာကြပါမယ်ပထမအုပ်ဆုံးဆွဲချက်ကတော့ဆရာမတို့လက်နဲ့ပတ်သက်တဲ့ဆွဲချက်လေးပေါ့နော်ဒါကတော့ဆရာမပြောထားတဲ့ခန်းကြီးကိုအလွယ်လိုက်မကြည့်အောင်အပိုင်းရှင်းမှာတော့တင်ပြီးသားလေးပေါ့နော်ဆွဲချက်လေးကတော့လွယ်ပါ
အလဲရနေကိုင်းမဲ့အချွန်လေးထဲ့မယ်လေးချက်မြဒီခန်းကြီးရတဲ့လက်ဆိုတဲ့ခန်းကြီးလေးပါနောက်တစ်ခေါက်ဆိုကြည့်ရင်နော်အပေါ်ကနေအောက်ကိုတစ်ချက်မြင်းဖြောင်းအတိုးဒုတိယအချက်မြင်းဖြောင်းအရှေးတတိယအချက်အလဲကနေကိုင်းမဲ့အချွန်လေးထဲ့မယ်ပေါ့နော်လေးချက်ဒီခန်းကြီးလေးရတော့တဲ လက်ဆိုတဲ့ခန်းကြီးလေးပေါ့เนาะအဲ့တော့ဆရာမတို့လက်ခန်းကြီးလေးရသွားပြီဆိုရင်เนาะဆရာမတို့ဘာလေးကိုဆက်ပြီးလေ့လာမလဲဆိုရင်เนาะဒီမျက်လက်ပေါ့เนาะမျက်လက်ခန်းကြီးလေးကိုဆက်ပြီးတော့လေ့လာပါမယ်အဲ့တော့ခန်းကြီးလေးကိုဆွဲမယ်ဆိုရင်သူကပစ္စည်း၃လုံးပေါ့เนาะ၄ထောင်လေး၃ခုကိုဆွဲပေးရမှာပါဆွဲချက်လေးကတော့လွယ်ပါတယ်အတူတူဆွဲမယ်เนาะအပေါ်ကနေအောက်ကိုဆွဲလိုက်မယ်တစ်ချက် ဘေးကိုသွားမယ်တခါတည်းအောက်ကိုချပါနှစ်ချက်ပြီးရင်ပိတ်လိုက်မယ်သုံးချက်ဒါဆိုလေးတောင်ပေါက်လေးတစ်ခုရပါပြီပေါ့နော်အောက်မှာနှစ်ခုကျန်နေတော့ဒီတိုင်းထက်ဆွဲမယ်အပေါ်ကနေအောက်ကိုဆွဲမယ်တစ်ချက်ဘေးကိုသွားမယ်အောက်ကိုချမယ်နှစ်ချက်ပိတ်လိုက်မယ်သုံးချက် တပေါက်ထည့်ရပါပြီဘေးနားမှာနောက်တစ်ခုထပ်ဆွဲမယ်အပေါ်ကနေအောက်ကိုဆွဲမယ်တစ်ချက်ဘေးကိုသွားမယ်အောက်ကိုတခါတည်းချမယ်နှစ်ချက်ပိတ်လိုက်တော့သုံးချက်အဲ့တော့ဒီဘောက်စီ၃ခုပေါ့နော်ဒီပစ္စည်းလေးကတော့ရှိနာလို့စံစီတို့ဂျပန်လို့အတန်ထွက်တယ်ပေါ့နော်အတန်ထွက်လေးကတော့ရှိနာအတိဘယ်ကတော့ကုန်ပစ္စည်းပစ္စည်းတွေကိုပြောချင်တာပေါ့နော်အဲ့တော့လက်နဲ့ပစ္စည်းနဲ့ပေါင်းလိုက်ရင်တော့ တဲဂျီနာမျက်လက်ဆိုတဲ့ခန်းကြီးကိုရမှာဖြစ်ပါတယ်အဲ့တော့မမိသွားအောင်စံစီတို့နောက်တစ်ခေါက်ထပ်ပြီးတော့အတူတူပေါ့နော်ဆီယမ်မနဲ့အလွတ်စိတ်ထဲကနေဆွဲပါမယ်အဲ့တော့အလွတ်ဆွဲမယ်ဆိုရင်အပေါ်ကနေအောက်ကိုဆွဲမယ်တစ်ချက်မြင်းဖြောင်းအတိုးမြင်းဖြောင်းအရှေ့ပြီးအလဲရနေကိုယ်အချွန်ထက်ဒါလေးကတော့လက်ခန်းကြီးလေးပေါ့နော်အဲ့တော့ဆိုဒီဘက်ကပစ္စည်းလေးကိုဆက်ပြီးဆွဲမယ်ခုန
bait. Not a kuyawari. A boani alco swim, eh? Beo doa, alco cha bait. Don't kuyawari bono, dalibabe lebare. The Kanji lea de china, miele, so the Kanji lepe bare. Also, you shamal de china, mielea, blue sajani madonale, shamane to do, lila gia. อ่าဆိုရင်ဆီယမ่าဘောเนาะပုံမှန်ပြထားဘောเนาะမျက်လေပြနေရပုံလေးအဲ့တော့ဥမာစာကြောင်းလေးကတော့ဝါတာရှိကျွန်တော်ကအီတိုးခုဆိုတော့ဝမ်ကွဲမောင်သမားကိုပြောတာဘောเนาะကျွန်တော်ရဲ့တဝမ်ကွဲလို့ပြောချင်တာဘောเนาะဝါလီကတော့ကတဲချီနာဆိုတော့မျက်လေပညာကတုတ်ခွိ
ตกคุยอ่ะลิซินซิโรแอนด์3ดิบายยောက်ลาโลရှင်เนาะบ่เนาะปูပြီးတော့အတုံးများလာမှာဖြစ်ပါတယ်ตกคุยရဲ့ဒီပေကဒီဟာကိုจွမ်းကျင်နေအရန်တော်တယ်จွမ်းနေဆိုတဲ့ဒီပေမျိုးလေးပေါ့เนาะအဲ့တော့ဝါတာရှိอิโตโคကကျွန်တော့ရဲ့တဝမ်းခွဲကတဲချီနာကမျက်လဲပြရနေရာမှာตกคุยですအရန်ကိုပဲจွမ်းมาတယ်တော်ပါတယ်လို့ရေးထားတာဖြစ်ပါတယ်เนาะအဲ့ဒါဆိုရင်နောက်တစ်ခေါက်လောက်ဖတ်ကြည့်အောင်ဝါတာရှိ อิโตโคะเตจินากะตะคุยดัสအဲ့လိုလေးရေးထားတာပေါ့เนาะအဲ့ဒါဆိုရင်နောက်တစ်ခေါက်ထပ်ပြီးလေ့လာပါမယ်เนาะနောက်ထပ်လေ့လာမယ်ခန်းကြီးလေးရတော့ဒီခန်းကြီးလေးပါအရှိယခန်းကြီးရတော့တဲလက်ဆိုတဲ့ခန်းကြီးလေးပေါ့เนาะအနောက်ကခန်းကြီးလေးရတော့ခမိစက်ကူဆိုတဲ့ခန်းကြီးလေးပါလက်ဆိုတဲ့ခန်းကြီးနဲ့စက်ကူဆိုတဲ့ခန်းကြီးနဲ့ပေါင်းလိုက်ရင်เนาะ တဲဂါမီပေးစာပြန်စာရဟိုးရင်တော့ကတော့တယောက်နဲ့တယောက်စကားပြောခြင်းနေဆိုတော့စာအိတ်လေးနဲ့ပို့ကြတာပေါ့เนาะစာအိတ်ထဲမှာကွာစာရေးထားမယ်အဲ့ဒီစာအိတ်လေးနဲ့ပို့တဲ့စာကိုတဲဂါမီပေးစာပြန်စာလို့သုံးပါတယ်เนาะခန်းကြီးလေးကတော့လက်ခန်းကြီးလေးနဲ့ခမိစက်ကူခန်းကြီးလေးနဲ့ပေါင်းထားတာဖြစ်ပါတယ်เนาะအဲ့ဒါဆိုရင်စစီတို့ဒီခန်းကြီးရဲ့ဆွဲချက်လေးကိုဆီယမ်မာနဲ့တူတူလေ့လာကြည့်ရအောင် ဆိုရင်ဆီယမ်မာတို့ပထမခန်းကြီးကတော့ခုနတင်လိုက်တဲ့ဟာလေးပြန်ပြီးတော့မှအလွတ်ခေါင်းထဲမှာဆွဲကြည့်ကြရအောင်အပေါ်ကနေအောက်ကိုဆွဲမယ်တစ်ချက်မြင်းဖြောင်းအတိုးမြင်းဖြောင်းအရှေးအလယ်ကနေဆက်ဂွေပေါ့နော်ဒီခန်းကြီးကလက်ခန်းကြီးလေးရပြီးသားမို့လို့ပေါ့နော်ဒါလေးကိုတော့ခဏဖယ်လိုက်မယ်အဓိကတော့အနောက်ကခန်းကြီးလေးခမိ စက်ကူဆိုတဲ့ခန်းကြီးလေးကိုစင်စီလိုနဲ့အတူတူဆွဲကြည့်ရအောင်အဲ့တော့စက်ကူခန်းကြီးလေးကဘယ်ကလာတယ်လဲဆိုတော့ချီလုံးလေးပါတယ်ဒါကြောင့်မို့လဲဆိုတော့စက်ကူကိုဟိုးရင်တုန်းကသူကစက်ကူလုံးမယ်ဆိုဒီဝါအမြင်ပေါ့နော်ဒီလိုချီမြင်လို့သူကတော့ပြောချင်တာပေါ့နော်ဒီဝါမြင်နေကိုအသုံးပြုပြီးတော့မှစက်ကူကြီးပြုလုပ်ခဲ့ကြတာလေနော်အဲ့ဒီအတွက်ကြောင့်ဆီယမ်မာတို့ တိစက်ကူခန်းကြီးထဲမှာပါဝင်နေပါတယ်အဲ့ဒါဆိုတော့ဆီယမ်မာတို့ဒီချီမြင်ခန်းကြီးလေးကိုစစ်စစ်နဲ့အတူတူလေ့လာကြည့်ရအောင်ပေါ့နော်သူကတော့အဓိကတော့ချီလုံးလေးရှိမယ်ချီလုံးအပေါ်မှာချီလုံးတစ်လုံးရှိမယ်အောက်မှာချီလုံးတစ်လုံးရှိမယ်ပေါ့နော်ဒါချီအလုံးလေးအဲ့ချီအလုံးလေးကိုအလဲကနေကျိုးစီထားပြီးနားမှာသူကကျိုးချီကျိုးလေးပေါ့နော်သုံးကျိုးထွက်နေတယ်ဒါလေးကချီလို့မှတ်လိုက်ပေါ့နော်အဲ့တော့
lonely swim me, and now go swim me, she go to ame, tago, she loaned alone no malime. And now go swim me, she go to ame, tao, to the achilon no malime, but not being pay like me. Baby, you are, but not chilon alone of you are we. How much chimney lip and mean bale, don't mean bavare. A raw, a lema, a she, bema, a do, bema, a do. D cangilia, ito. ချီဆိုတဲ့ခန်းကြီးလေးပါနဲအဲ့ဒီချီခန်းကြီးလေးကိုသူကဘေးနားမှာစက်ကူဖြစ်တဲ့အတွက်ကြောင့်လေးတောင်စာရွက်လေးကိုသူကထည့်มาဖြစ်ပါတယ်တော့စာရွက်လေးဆွဲမယ်ဆိုရင်အပေါ်စာရွက်လေးရှိမယ်ဘေးလေးကိုပိတ်မယ်အချွန်ထည့်မယ်ဒါလေးကသူပြောချင်တာဒါလေးတောင်စက်ကူလေးလို့သူကအဓိကပြောချင်တာပေါ့နော်အဲ့တော့စက်ကူလေးတွေကတော့ချီမြင့်တဲ့ရက်ထားတာအလဲမာရက်မယ်အလဲမာရက်မယ် ဟဲ့တော့ဆွဲချက်လေးကတော့ဆူဆူပေါင်း10ချက်တောင်ရှိရဖြစ်တဲ့အတွက်ကြောင့်မမီသွားအောင်နောက်တစ်ခေါက်ဆရာမနဲ့တူတူထပ်ပြီးတော့ဆွဲကြည့်ကြရအောင်အဲ့တော့အရင်ဆုံးခြေလုံးလေးရစာပြီးဆွဲမယ်เนาะခြေလုံးလေးရအနောက်ကိုသွားမယ်အရှိကိုသွားမယ်တလုံးပြီးရင်အနောက်ကိုသွားမယ်အရှိကိုသွားမယ်နှလုံးပေါ့เนาะခြေလုံးနှလုံးရပါပြီပြီးပြီးနောက်မှာပိတ်လိုက်မယ်ပေါ့เนาะပိတ်လိုက်မယ်ပိတ်ပြီးသွားလို့ရှ
Chibi ma bale, sakuli pa ya me, sakuli pa me, so ro, a po ta che sui me, aku sui me, a chun te me. Edo, a po a ta che, aku sui bi, a chun te da, du te ya che. Bi, a le ma pe me, a le ma, pia lai me. Da li be. Ro, di kanji li ya ro, kami.
Saku so de kanji leba. Ara so yin sensei do nao de kao sensei ne dudu na khu lo lo swa ji ba me. Ma mi daw bo no. Ero la kanji le ya blu swa ya mle. Kwe kwe le swa me de che min piang a do, min piang a she, a le ga pye a chun te. Di kanji le ya de la kanji le bo no. Ayo, saku kanji le swa me so yin no. Chi le swa ya ba me. Chi kanji le ya anauko toare a she u la re. Patama swaje, da chi de long bo no. Anauko toare a she u bian la re da dutia chi long bo no. Bin balo ame, payame. Pay pi doyen chi mia paname shi me, tong mi shi ba me. A she jia de mi, di bama a do, di bama a do. Da chi kanji le bo no. Chi kanji le chi mi le yo ya doabi. Saku lo po so yin, li dong saku li lume bo no. Ayo a boane. The Kushime, Bima, the Kushime. And all a poa the chep, be at the chep, or no? And I leave be done on a chili, yem me, so the silly tabio, a lema, the chigali barme, bono. And a lema, piame, the chep, a lema, piame, the chep, talibe, bono. And a lene, saku, so they can genie a bonai dog, tegami, pisa, pianza, so they can gilego, yama, pipare, no? And also, yes, yamaro di pisa, pianza, liga, beniama, dondale, yamane, to do, lila. ဒီပေးစာပြန်စာလေးပေါ့နော်ပုံလေးရတော့သူကဒီပေးစာပြန်စာလေးကိုစားလိုက်ပုံလေးကိုထည့်နေတဲ့ပုံလေးပေါ့နော်အဲ့တော့ရေးထားတာကတော့ခရေဝသူကတဲ့ပို့စတိုနီဒီစားလိုက်ပုံမှာတေဂါမီကိုပေးစာပြန်စာကိုဣဒေတာထည့်ခဲ့ပါတယ်အဲ့တော့ခရေဝပို့စတိုနီတေဂါမီကိုဣဒေတာသူကစားလိုက်ပုံမှာပေးစာပြန်စာကို ထဲခဲ့ဒီလို့ရေးသားထားတာဖြစ်ပါတယ်အဲ့ဒါဆိုရင်ဆရာမတို့ဒီနေ့တင်လိုက်တဲ့စကားလုံးကနှစ်ခုရှိပါတယ်တဲဂျီနာညလဲဆိုတဲ့ခန်းကြီးရဲ့တဲဂါမီပေးစာပြန်စာဆိုတဲ့ခန်းကြီးလေးကိုလေ့လာလိုက်တာဖြစ်ပါတယ်เนาะဒီနေ့တင်သွားမယ့်အကြောင်းအရာလေးကတော့ဒီလောက်ပါပဲเนาะခေော်ပါအာရီဂါတိုဂိုဇိုင်းမာရှိတာမတ်တိုနေ